အားလုံးဝင်မင်္ဂလာပါမိတ်ဆွေတို့ရဲ့ SCN ညိုးစုပါတယ်ကျွန်တော်အခုပြမှာမီဘရို GS Active ဒီအစ်တရောက်ထားတဲ့မီဘရို GS Active လေးကိုကျွန်တော်ပြပေးမှာဖြစ်ပါတယ်ခင်ဗျကျိုးဘန်းလေးပေါ့နော်အဲကျိုးလေးကနှစ်ကျိုးပါမယ်ဆိုတော့ Okay ကျွန်တော်စက်ကြည့်လိုက်အောင်ဗျ Okayဒါလေးကိုဖောက်ကြည့်မီဘရို GS Active ပုံဖွင့်ခြင်းဘလိုလေးထွက်လာမလဲဘူးပေါ်မှာမီဘရိုဆိုပြီးတော့အစာလေးရေးထားတယ်ထွက်လာပါပြီမီဘရိုကတော့သူ့ရဲ့ထုံးစံတိုင်းပေါ့ပေါ့လေးပဲမီဘရိုမီဘရိုမီဘရိုအိုးလာရဲကျိုးอ่ะဟောဒီမှာဟာမိုက်တယ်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 မှာပြသူ့ရဲ့အသွင်ကြိုးလေးရဒီမှာဒါလေးရသူ့ရဲ့ကြိုးပို့လေးပြီးတော့ဟောဒီမှာဒါဒီမှာဗျာဒါမီဘရို GS Active လေးပေါ့နော်ဘာဘာမီဘရို GS Active လေးကောင်းလေးပြတော့ကဒီ silicon ကြိုးကြီးကလမ်းစာကြီးမိုက်တယ်သူ့ရဲ့ဒီကြိုးကမိုက်တယ်မှာstrap တစ်ခုလည်းပူပါသေးတယ်ဗောနော်ကြိုးလေးတစ်ခုလည်းပူပါပါသေးတယ်ဒီနားလေးကဒီလိုဒီဇိုင်းလေးပေါ့ကျိုးကဖြုတ်ဝတ်တက်ရလွေတယ်ဒါကတော့ silicon ကျိုးဒါကတော့ woven ကျိုးဒီမှာ mibro ဆိုပြီးတော့ပါတယ်ပေါ့နော်ကျိုးကမိုက်တယ်ဒါကျိုးပုံလေးရနေ Okay ဒါလေးက Mibro GS Active ရဲ့ဒီဇိုင်းလေးကိုကျွန်တော်ဖောက်ပြရတာပေါ့နော် Okay ပါဗျာပြီးရင်နောက်ဗီဒီယိုတစ်ခုနဲ့ကျွန်တော်ဆက်ပြပါမယ်ဒါလေးကတော့လက်ရှိ unboxing လေးပဲဒီတိုင်းလေးပဲပုံစံလေးကိုမြင်အောင်လုပ်ပြရတာပေါ့နော်အဲဒါဆိုလို့ရှိရင်နောက်ဗီဒီယိုတစ်ခုကိုကျွန်တော်ဆက်တဲ့အခါကျလို့ရှိရင်လည်း post တင်လိုက်ပါမယ်ကျေးဇူးများတင်ပါတယ်ဗျတတား